ထိုင်းနိုင်ငံနဲ့အခြားအင်းနီးချင်းနိုင်ငံတွေကိုတရားမဝင်လမ်းကြောင်းကနေတွားရောက်လုပ်လုပ်ကင်နေကြတဲ့မြန်မာရွှေပြောင်းလုပ်သမားတွေစီကလည်းဝင်ငွေကုန်ကောက်မယ်လို့စစ်ကောင်စီလက်အောက်ခံစီမံကိန်းနဲ့ဗန်ဒါရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်ဒီဇင်ဘာ22ရက်နေ့ထုတ်မြန်မာနိုင်ငံပြန်နှံ့မှာဝင်ငွေကုန်ကောက်ခံမှုကိုနိုင်ငံကူးလက်မှတ်နဲ့ထိန်းချုပ်မှုတာမကမြေသူမြေဝါဖြစ်ကြောင်းတပ်တင်ကန်လက်မှတ် CI နဲ့အခြားထောက်ခံစာတွေကိုပြပတန်ယုံတွေနဲ့ကောင်စစ်ဝန်ယုံတွေကထုတ်ပြရမှာဝင်ငွေကုန်ကောက်သွားမှာဖြစ်တယ်လို့ဖော်ပြထားတာတွေ့ရပါတယ်နိုင်ငံသားဝင်လုံနေတဲ့စစ်ကောင်စီဟာတန်းနဲ့ချီတဲ့ပြပရောက်မြန်မာလူသမားတွေနိုင်ငံသားတွေစီကငွေညှစ်နိုင်တဲ့အခွန်ကောက်ဥပဒေကိုပြင်ဆင်ပြဋ္ဌာန်းလိုက်တာဖြစ်ပါတယ်ဒီလိုကောက်ခံမှုကိုပြီးခဲ့တဲ့2012ကတည်းကကင်းလွတ်ခွင့်ပြုခဲ့တာဖြစ်ပြီးအခုပြန်သက်သွင်းလာပါအိန္ဒိချင်းထိုင်းနိုင်ငံမှာတင်ရတဲ့နီးနဲ့ခိုးဝင်လာကြတဲ့ရွှေပြောင်းလူသမားတန်းချီရှိနေပြီးအထောက်ထားမဲ့မြန်မာလူသမားတွေအနေနဲ့ထိုင်းဆိုရကထုတ်ပေးထားတဲ့အလုတ်လုတ်ခွင့်ပန်းရောင်ကတ်ကိုင်းဆောင်ကကြုံရကြပန်းအလုတ်တွေကိုအနေဆုံးလက်ကနဲ့လောက်ကင်နေကြရပါတယ်။ပန်းရောင်ကတ်ကိုင်းထားသူတွေဟာစစ်ကောင်စီရဲ့ဗန်ကောက်တန်ယုံဒါမှမဟုတ်ချင်းမိုင်ကောင်စစ်ဝင်ယုံကကြီးကြပ်ထုတ်ပေးတဲ့မြေသူမြေဝါဖြစ်ကြောင်းတပ်တည်ခံလက်မှတ် Certificate of Identity CI ကတ်ပူးတွဲကိုင်းဆောင်ကြတာရှိပါတယ်။ဒီကတ်ဟာမြန်မာနိုင်ငံသားဖြစ်ကြောင်းလက်မှတ်လည်းဖြစ်တယ်လို့တရားဝင်နိုင်ငံကူးလက်မှတ် PJ ကိုပြောင်းလဲလျှောက်ထားနိုင်မှာပါ။လာမယ့်နှစ်ဆမိုင်းကစလို့ထိုင်းနိုင်ငံကစမွတ်စခွန်ပထုံထာနီစမွတ်ပရာဂန်ချွန်ဘူရီစူရတ်ထာနီစတဲ့နေရာတွေမှာ CIN ကတ်ထုတ်ပေးရေးစခန်းတွေဖွင့်သွားမှာဖြစ်တယ်လို့ချင်းမိုင်နှခွန်စဝံနဲ့စုံခလာတို့မှလည်းရွှေပြောင်းစခန်းတွေဖွင့်သွားမယ်လို့ဗန်ကောက်မြို့ရှိမြန်မာတန်ယုံကယခုလ21ရက်နေ့ကထုတ်ပြန်ပါတယ်။အခွန်ဆောင်ပြီးကြောင်းအထောက်အထားပြနိုင်မှသာနိုင်ငံကူးလက်မှတ်အဟောင်းမှအသစ်ကိုလဲပေးတာတက်တန်းတိုးတာ CIN လက်မှတ်လောက်တာတက်တန်းတိုးတာနဲ့အခြားလုပ်ငန်းစဉ်တွေလုပ်ပေးမယ်လို့ဒီဇင်ဘာ14ကထိုင်းနိုင်ငံဆိုင်ရာမြန်မာတန်ယုံကထုတ်ပြန်ထားပါတယ်။ပိုင်ဆိုင်မှုတွေပေါင်းနှံရောင်းချပြီးအလောက်ကန်ရဖို့စွန်စားရောက်လာရတဲ့ရွှေပြောင်းလုံသားတွေကိုကူညီခြင်းမရှိဘဲအခွန်ကောက်ခံနေတာဟာလူအားကကောင်းမွန်ဖြစ်တာဖြစ်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာလုံသမားတမကများအဖွဲ့ချုပ် CTUN ရဲ့တာဝန်ရှိသူတဦးကအခုလိုပြောပါတယ်ဒီအခြေအနေရဲ့ကြောင့်အခြားသောနေရာမှာအလုလာလုံကြရတယ်ဒီလိုအလုလာလုံကြတဲ့အခါမှာလည်းဒါအရှင်းဆုံးပြောရလို့ရှိရင်သူတို့လည်းအလုလာလုံတော့ပတ်စံထုတ်မပေးထားဘူးလေနော်ဒီအလုသမားတွေကိုနိုင်ကိုကနည်းနည်းရှိတဲ့ဟာလေးတွေရောင်းချပြီးတော့နော်ဒီငွေတိုးတွေနဲ့ရှာပြီးတော့ဒီပုံမှာအလုလာလုံရတာပေါ့နော်အဲ့ပုံမှာဒီလိုဝင်ငွေခွန်ကိုဒီလိုမျိုးမတရားသောနည်းနဲ့ဒီ CI ကတ်တွေပန်းအောင်ကတ်တွေလုတ်တယ်ဆိုလို့ရှိရင်ဖြတ်တောက်မယ်ဆိုရင်တော့ဒီလိုမျိုးနည်းနဲ့လုတ်တယ်ဆိုရင်တော့ဒါကအလုသမားရဲ့ရဲ့လုတ်အားခကိုတနည်းအားဖြင့်ခေါင်းပုံဖြတ်တာလို့ကျွန်မတယောက်ထဲအမြင်ရတော့အဲ့လိုမြင်တယ်ပေါ့နော်အော်တိုဘာလာဇန်ကစလို့နိုင်ငံကူးလက်မှတ်ကန်ဆောင်ထားတဲ့တရားဝင်လုတ်သမားတွေကိုဘန်ကောက်ရှိမြန်မာတန်ယုံမှာအခွန်ကောက်နေပြီနောက်ပိုင်းမှာပန်းရောင်ကန်နဲ့ CI ကင်ထားသူမြန်မာတွေအလှရောက်လာမယ်လို့ထိုင်းတောင်ပိုင်းပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်းရဲ့လူ့သမားရေးတာဝန်ခံဦးမင်းဦးကပြောပါတယ်။လက်ရှိမှာလူမှုဖူလုံရေးရမုံငွေမှရတဲ့နဲ့ထဲ့ဝင်ငွေထုတ်ဖို့နေနာကြီးတောင်းဆိုဖို့အကျဉ်းလင်မယားဖြစ်ကြောင်းထောက်ခံချက်အပါအဝင်မြန်မာတန်ယုံကရယူရမယ့်အထောက်အထားတွေပြုလုပ်ရမှာအခွန်ပေးမှသာထုတ်ပေးမယ့်အခြေအနေဖြစ်ပါတယ်။နီလန်းပေါင်းစုံနဲ့အခွန်ကောက်ခံရေးအစီအစဉ်ဟာနိုင်ငံသားတွေကိုအခြားနိုင်ငံမှာတရားမဝင်နေထိုင်သူတွေဖြစ်အောင်တွန်းပို့နေတယ်လို့ဦးမင်းဦးကဆက်ပြောပါတယ်စစ်ကောင်စီဟာကော်လံပြားထွေထွေလုံသမားတွေရဲ့ဝင်ငွေကိုတလဘတ်8500နှုန်းနဲ့တတ်မှတ်ပြီး200ခိုင်နှုန်းဘတ်150ကိုအခွန်အဖြစ်ပေးဆောင်ဖို့ကုမ္ပဏီဝန်ထမ်းလိုကော်လံပြားလုံသားတွေရဲ့ရရှိတဲ့လစာ200ခိုင်နှုန်းပေါ်တွက်ချက်ကောက်ခံသွားမယ်လို့ဗန်ကောက်ရှိမြန်မာတန်ယုံကထုတ်ပြန်ထားပါတယ်ဒီလိုအခွန်ဆောင်ခိုင်းတဲ့အစီအစဉ်ပေါ်မြန်မာလုံသမားတွေကထိုင်းနိုင်ငံဗန်ကောက်မြို့ရှိကုလသမဂ္ဂရုံးရှိမှာဒီဇင်ဘာ19ကကန့်ကွက်ဆန္ဒပြခဲ့ကြပါသေးတယ်။အာဏာသိမ်းစစ်တပ်ရန်ကြောင်းထိုင်းနိုင်ငံတွင်နေဆက်ဖြတ်ကျော်ဝင်ရောက်လာတဲ့ CDM ဝန်ထမ်းတွေနိုင်ငံရေးလှုပ်ရှားသူတွေအထက်မှာတချို့ဟာ CI နဲ့ပန်းရောင်ကတ်ကိုင်းဆောင်ထားကြပါတယ်။ CI စာအုပ်ရရှိရင်ထိုင်းနိုင်ငံတွင်ခီးသွွာလာခွင့်ရမှာဖြစ်ပေမဲ့အာဏာသိမ်းစစ်တပ်ကိုအခုမဆောင်လိုတာကြောင့်ပန်းရောင်ကတ်နဲ့အလုပ်လုပ်ခွင့်ပါမစ်ဖြစ်တာနေထိုင်မယ်လို့မြန်မာထိုင်းနေဆက်မဲဆောက်မြို့မှာရောက်နေတဲ့အမျိုးဖော်လို့သူမျိုးသားတို့ကအခုလိုပြောပါတယ်။ပန်းအောင်ကလုထားလို့ရှိရင် CI မလုပ်လဲဒီထဲမှာလုလုလုရတယ်เนาะ CI အထိလုဆောင်လို့ CI အထိလုဝင်ဆိုရင်တော့ခီးသွွားတော့ပြင်ရတာဘောတော့ဒီနိုင်ငံနဲ့မထိုင်းနိုင်ငံနဲ့မခီးသွွားတော့ခီးရတယ်ဒီဒါပဲရှိကျွန်တော်တို့ကတော့အလုခွန်ကောင်းလို့သူ CI မလုဘူးပန်းအောင်ကလည်းဝပောင်းမယ်ပဲဥပမာအထိပဲတော့ဘူးရတာဘောစစ်ကောင်စီဟာຫນွေဥတော်လိုင်းမှာအားကောင်းမောင်းတဲ့ထောက်ပံ့နေတဲ့ပြပရောက်မြန်မာလူသမားတွေစီကငွေရှာတာအပြင်တပြိုင်တည်းနှိတ်ကုတ်ဖို့လုတာဖြစ်တယ်လို့သူကဆက်ပြောပါတယ်အနာသိမ့်ပြီးနောက်ပြည်တွင်းမှာစားဝတ်နေရေးကြက်တဲလာတာကြောင့်အင်းဒီချင်းထိုင်းနိုင်ငံကိုသွားရောက်လှုပ်လှုပ်သူတွေအရင်ထက်ပိုများလာပါတယ်။ပန်းရောင်ကတ်နဲ့ CI ကတ်လောက်ရတဲ့နှုံထားနဲ့ပွဲစားကားတွေဈေးကြီးလာတာတွေအပြင်အခုလိုအခွန်ကောက်မဲ့ကိစ္စဟာရွှေပြောင်းလုံသားတွေအတွက်ဝင်ဖို့တစ်ခုဖြစ်လာမယ်လို့ချင်းမိုင်မြို့မှာနေထိုင်တဲ့ရွှေပြောင်းလုံသားအမျိုးသားတို့ကဆိုပါတယ်။
ပုံမှန်တိုင်းဆိုရင်ဒီပန်းအောင်ကဥစ္စာကဒီဒီမှာဘတ်ဘတ်စီနဲ့ဆိုတော့13,000 13,000 ခွဲလောက်ပဲရှိရပေါ့နော်မြန်မာငွေကျင်းနဲ့ဆိုရင်15သိန်းလောက်ပဲရှိတယ်ပေါ့နော်ဒါပေမဲ့အခုဒီပွဲစားတွေရဲ့ဈေးနဲ့မှာဆိုရင်ဒီနှစ်မှာဆိုရင်အဲ့လိုမျိုးပိုဈေးပြီးဈေးတက်သွားတာမျိုးတွေရှိတယ်အလုသမားတွေအတွက်ဒီတစ်နှစ်ပဲပြေးလိုက်တဲ့အတွက်အလုသမားတွေအတွက်ကပိုပြီးတော့နစ်နာသွားတာတွေရှိတယ်ပိုပြီးတော့ဒီဈေးနှုန်းကလည်းပိုပြီးတော့များအောင်သူတို့ကဝင်တစ်ခုလည်းဖြစ်သွားစီလို့မြင်တယ်ဘာကြောင့်ဆိုတော့မြန်မာအလုသမားတွေဒီကိုလံဘီယာရဲ့အလုလုခတဲ့ဒီတရက်လုခအစားကဒီဘတ်300ကျော်လောက်ပဲတရက်ကဘောနော်ဘတ်300ကျော်လောက်ပဲရရဆိုတော့ကျွန်တော်မောင်တလားလုံးမှပဲကျွန်တော်တို့ဘတ်1000လောက်မပြေဘူးဘောနော်အဲ့ဒါကိုစားစီတောက်စီလဲလို့ဖယ်လိုက်လို့မရှိကျွန်တော်တို့ကဘလောက်မှရအောင်ဒါပေမဲ့တစ်နှစ်ပြည့်တဲ့ခါမှကြာလို့ရှိရင်တက်တန်းပြန်တွေ့တဲ့ခါမှကြာရင်ဒီဘတ် 900 ဘတ် 1000လောက်ပြန်ပေးတယ်ဆိုတော့ဟိုဒီအစီအစဉ်ရဘောနော်ဒါဟိုပို့ပြီးတော့ဒီရွှေပြောင်းလို့သားတွေတို့ပို့ပြီးတော့လည်းလင်းနာစရာတွေဖြစ်လာတယ်ပို့ပြီးတော့လည်းဝင်တစ်ခုဖြစ်လာစီတယ်ဝင်ဝင်ခွန်ဆောင်တာဟာနိုင်ငံတွင်းပြည်သူ့ကြောပြုတ်လုပ်ငန်းတွေအတွက်ကူညီထောက်ပံ့ပေးတာဖြစ်တယ်လို့စစ်ကောင်စီလက်အောက်ခံတန်ယုံတွေကပြောပေမဲ့လူသမားတွေကတော့ယုံကြည်မှုရှိပါဘူးခင်ဗျာ